Okay, TBH Labs này chụp rồi. Thì nên mà rồi chúng nó hồi yên này rồi ngài review bị thare Redmi Note 11 Pro 5G mà tông thare Dimensity 920 SoC trong ngũ review bị mẹ. Oppo F21 Pro style tích luyện savvy being. So the SoC का MediaTek का नहीं भी थोड़ा thare mid-range SoC बा. Tu ama Dimensity 700 ရှိမယ်သူအပေါ်မှာ Dimensity 1200 ရှိမယ်ဒီ SoC ကိုသုံးထားတဲ့ phone list တွေအနေနဲ့ဆိုလို့ရှိရင် Xiaomi 11i 5G Realme 9 Pro Plus 5G Redmi Note 11 Pro 5G V23 5G အစရှိသဖြင့်ရှိမယ်ပေါ့နော်ဒါပေမဲ့ဆိုရင်ဈေးနှုန်း9သိန်းနဲ့အထက်ဝန်းကျင်တွေမှာဒီ SoC ကိုမြင်ရတယ်ပေါ့ mid-range SoC တစ်ခုအနေနဲ့ GPU performance တော်တော်လေးကောင်းတဲ့အတွက် gaming ဦးစားပေး SoC လို့ပြောလို့ရပါတယ်Connectivity ဘိုင်းအနေစပြောရမယ်ဆိုလို့ရှိရင်ဒီ SoC မှာ 5G integrated modem ပါတယ်ဆိုလို့ကျွန်တော် 5G support လုပ်တယ် 5G connection အပြည့်ရတဲ့နေရာမှာ download ဆိုလို့ရှိရင်1200 Mbps ထိရမယ် upload ကို316 Mbps ထိရနိုင်တယ် Wi-Fi 6 support လည်းပါတယ်သူက theoretically ပေါ့နော် 9.6 Gbps ရမယ် Bluetooth မှာကျတော့ 5.2 သုံးပေးထားတယ်သူက TSMC 6 nanometer ဖြစ်တဲ့အတွက် power efficiency ဘိုင်းမှာတော်တော်လေးကောင်းတယ်မြင်သာအောင်ကျွန်တော်တို့ရှင်းပြရရင်လက်ရှိအကောင်းဆုံးမှာလို့ပြောတဲ့ဒီ flagship SoC ရဲ့ fabrication size က4 nanometer ဒီကောင် 6 ပေါ့နော် outer core SoC ဖြစ်တဲ့အတွက်စုစုပေါင်း core 8 လုံးပါမယ် heavy desk တွေအတွက် ARM ရဲ့ 2.5 GHz Cortex A78 နှစ်လုံး lightweight desk တွေအတွက် 2 GHz Cortex A55 CPU 6 လုံးပါတယ်ပြီးတော့နောက်ထပ်အားသာချက်တစ်ခုက display ဘိုင်းဒီ display ဘိုင်းမှာတော့ Full HD Plus ကို 120Hz အထိရအောင်လုပ်ထားတယ် MediaTek ရဲ့အဆိုအရတော့ဒီ SoC မှာ small adaptive display ဆိုတဲ့ technology သုံးထားတဲ့အတွက် display refresh rate ကိုမလိုတဲ့နေရာတွေမှာရှော့ပေးပြီးတော့ power efficient ဖြစ်အောင်လုပ်ပေးတယ်လို့ပြောတာပေါ့နော်ဒါ SoC ကလုပ်ပေးလို့ရတယ်လို့ပြောတာသုံးတဲ့ဖုန်းတွေမှာသုံးတယ်မသုံးတဲ့သူကလည်းမသုံးဘူးเนาะဒါတော့ထုတ်တဲ့ company နဲ့လည်းဆိုင်သေးတယ်ဗျဆိုတော့ camera မှာကျတော့သူ့မှာသုံးထားတဲ့ ISP က 108 megapixel ထိ support လုပ်တယ် 4K မှာ 30 fps အထိ video ရိုက်လို့ရတယ်ဒါပေမဲ့ slow mo တော့မရဘူး video playback ကို 4K 30 အထိ support ပေးတယ် memory မှာ LPDDR5 ကိုသုံးထားတယ် frequency က 3200 MHz အထိရတယ်အများဆုံး 16GB RAM အထိ support ပေးနိုင်တယ်storage ဘက်မှာ UFS 2.1 2.2 UFS 3.1 အထိသုံးလို့ရတယ်။သူ့မှာသုံးထားတဲ့ GPU က Mali G68MC4 ဆိုတဲ့ GPU Valhalla 2 architecture နဲ့လာပြီးတော့ frequency က 950 MHz အထိရတယ်။သူရဲ့ GPU က mid-range SoC အနေနဲ့တော်တော်လေး powerful ဖြစ်တယ်။အဲ့အကြောင်းကိုကျွန်တော်တို့ benchmark တွေ game တွေနဲ့ FPS တွေစမ်းပြတဲ့အချိန်မှာအသေးစိတ်ဆက်ပြောပြမယ်။ CPU performance မှာ Geekbench 5နဲ့စမ်းကြည့်တာ single core မှာ921ရတယ် multi core မှာ2223ထိရတယ်အရင် version ဖြစ်တဲ့ Dimensity 900နဲ့ရှင်လိုက်ရင် single core score မှာ 10% multi core score မှာ 20% လောက်ထိ performance ပိုကောင်းတယ် Antutu score မှာတော့43000 ဝန်းကျင်ရတယ်ပေါ့နော် 3D Mark Wildlife Test မှာအမှတ်က2200 13 fps အထိရတယ်သူနဲ့ performance နီးစပ်တဲ့ Snapdragon ဘက်ချမ်း SoC ကတော့ 778 5G benchmark အရာ778က Dimensity 920 ထက် CPU performance မှာ 5% လောက်ပိုကောင်းတယ် GPU မှာ 8% လောက်ပိုကောင်းတယ်ဒါပေမဲ့benchmark အရာဒီကွာခြားချက်က real life usage မှာတော့ဒါတူတူလောက်လို့ပဲတော့ပြောလို့ရတယ်ပေါ့နော်ဆိုတော့ game တွေဆိုရင်ဘယ်လိုနေမလဲဘယ် game တွေမှာ FPS ဘယ်လောက်ရလဲ gaming test တွေချက်ဆက်ကြည့်အောင်ဆိုတော့ Genshin Impact မှာ medium မှာ 40 FPS အထိရတယ် highest အထိထားဆော့တာလဲ 30 FPS ဆိုတော်တော်လေးတော့ညိမ့်နေဒါပေမဲ့ထုံးစံနဲ့ပူတက်လာတာပေါ့နော်PUBG Mobile မှာကျတော့ HDR Ultra မှာ 40 fps Smooth Extreme မှာ 60 fps အထိရတယ် Call of Duty Mobile မှာ Graphics High Frame Rate High မှာ 60 အထိရတယ်ဘာဖြစ်လို့လဲတော့မသိဘူး Graphics Low Frame Rate Max မှာလည်း 60 fps ပဲMobile Legends မှာကျတော့ graphics high refresh rate မှာ60 အထိရတယ် ultra setting တွေမရဘူးဒါတော့မွန်တွန်းကဒီ Dimensity SoC အသစ်တွေဆိုလို့ရှိရင်ချက်ချင်း optimize မပေးနိုင်တာမျိုးဖြစ်နိုင်တယ် ultra setting ရဖို့အတွက်အချိန်တစ်ခုဆောင်ပေးဖို့လိုမယ်ထင်တယ်ဆိုဒီ result တော်တော်များများက Dimensity 920 ပါတဲ့ဖုန်းတွေတိုင်းမှာအကျုံးဝင်တယ်တိတ်ပြီးတော့ကွာမှာမဟုတ်ဘူးပေါ့နော်ဒါပေမဲ့သူတို့သုံးထားတဲ့ software တွေ system UI တွေတခြားသော feature တွေကြောင့် result ကွာခြားမှုကအနေနဲ့အများရှိမယ်ဒါပေမဲ့တေချာတာကတော့920 သုံးထားတဲ့ဖုန်းတိုင်းဒီ result ဝန်းကျင်မဲ့ရမယ်ဆိုတာကိုတော့ခံမှန်းလို့ရပါပြီဆိုတော့ game ဆိုတဲ့သူတွေအနေနဲ့ဒီ GPU ကိုဘယ်လောက်ထိမျှော်လင့်လို့ရမယ်ဆိုတာကိုဒီ video လေးကနေပြီးအဖြေပေးနိုင်လိမ့်မယ်လို့ထင်ပါတယ် Okay ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲ Dimensity 920က Snapdragon 778သုံးထားတဲ့ဖုန်းတွေထက်ပိုတန်တယ်လို့ထင်လား
ခင်ဗျားသာဆိုလို့ရှိရင်ရောဘယ်လိုဖုန်းမျိုးကိုရွေးပြလိမ့်မယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့ဘူး